န်းစည်းခံကျောင်းသားတွေနဲ့ပြည်သူတွေအများဆုံးလွတ်မြောက်ဖို့အတွက်ဆန္ဒထုတ်ဖော်ချီတက်ခဲ့ကြတယ်။ထဝယ်ခရိုင်တက္ကသိုလ်ကျောင်းသားများတမကကကျောင်းသားခေါင်းဆောင်၅ဦးကိုထဝယ်မြို့နယ်တရားရုံးကဇူလိုင်လ၈ရက်နေ့မနက်ကတဦးကိုဒဏ်ငွေကျပ်3000စီအမိန့်ချမှတ်ခဲ့တယ်လို့သိရပါဗျ။အစိုးရရဲ့အကြမ်းဖက်ဖြိုခွင်းခံရပြီးတရားစွဲဆိုဖမ်းဆီးခံနေကြရတဲ့ဒီမိုကရေစီပညာရေးတပိတ်စစ်ကြောင်းကကျောင်းသားပြည်သူတွေကိုအမြန်ဆုံးပြန်လည်လွတ်မြောက်ရေးအတွက်ဒဝဲခရိုင်တက္ကသိုလ်ကျောင်းသားများတမကကဦးဆောင်ပြီးမတ်လ28ရက်နေ့ကဒဝဲမြို့ရင်းချီတက်လမ်းလျှောက်ဟောပြောခဲ့တာဖြစ်ပါတယ်။ဒီလိုပြုလုပ်မှုကိုခွင့်ပြုချက်မရှိဘဲပြုလုပ်ခဲ့တာကြောင့်လို့ဆိုကဒဝဲမြို့နယ်ရဲစခန်းကရဲမှူးဦးမောင်မောင်ကတရားလိုပြုလုပ်ပြီးပုံမှန်ဆက်ရှင်နဲ့တရားစွဲဆိုထားခဲ့တာကြောင့်တရားစွဲဆိုခံထားရတဲ့ကျောင်းသားကောင်းဆောင်9ဦးကိုတဝဲမြို့နယ်တရားရုံးမှာဇွန်လ9ရက်နေ့ကပထမအကြိမ်ရုံးချင်းအဖြစ်စတင်စစ်ဆေးခဲ့တယ်လို့သိရပါဗျ။တရားစွဲဆိုခြင်းခံရတဲ့ကျောင်းသားကောင်းဆောင်9ဦးဖြစ်တဲ့ကိုမင်းလွင်ဦး၊ကိုသူရနိုင်၊ကိုစင်မောင်ဖြူ၊ကိုတော်လွင်အောင်နဲ့မဲယူဝါလွင်တို့ကိုတဝဲမြို့နယ်တရားသူကြီးကတအူးကိုဒဏ်ငွေကျပ်3000ဒါမှမဟုတ်ထောင်ဒဏ်တစ်လကျခံစေဖို့အမိန့်ချမှတ်ခဲ့တာဖြစ်ပြီးကျောင်းသားတွေအနေနဲ့ဒဏ်ငွေကျပ်3000ကိုပေးဆောင်မှုရွေးချယ်ခဲ့တယ်လို့သိရပါဗျ။အခုလိုတံငွေကျပ်3000ဒါမှမဟုတ်ထောင်နဲ့တလရဲကကြိုက်တာရွေးဖို့တရားသူကြီးကပြောတာကို၎င်းတို့အနေနဲ့လှုပ်ရှားရှိရာတွေဆက်လုပ်နိုင်မှုအတွက်ငွေတံကိုရွေးချယ်ခဲ့တယ်လို့တရားစွဲဆိုခြင်းခံရတဲ့ကျောင်းသားကောင်းဆောင်ဖြစ်သူကိုသူရနိုင်ကပြောပါရယ်တဝဲခရိုင်တက္ကသကျောင်းသားတွေကိုအမိန့်ချမှတ်ခဲ့တာဟာတရားစတင်စွဲဆိုခဲ့တဲ့ဇွန်လ9ရက်နေ့ကနေအမိန့်ချမှတ်ခဲ့တဲ့ဇွန်လ10ရက်နေ့အထိ33ရက်အတွင်းရုံးချင်း၈ကြိမ်ခေါ်ယူစစ်ဆေးကအမိန့်ချမှတ်ခဲ့တာဖြစ်ပြီးအခုလိုပြည်တံလျှော့ပေါ်ချမှတ်ခဲ့တာဟာကျောင်းတက်နေစေကျောင်းသားတွေဖြစ်နေတာကြောင့်ဖြစ်ပြီးနောက်ထပ်မပြုလုပ်ဖို့ပြောခဲ့တယ်လို့လည်းသိရပါဗျ။မလ28ရက်နေ့ချီတက်ဟောပြောမှုပြုလုပ်ခဲ့ရမှာရဲတပ်ဖွဲ့ဝင်တွေရဲ့အကြမ်းဖက်ဖြိုခွင်းခံရမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလက်ရှိအချိန်မှာဖမ်းဆီးခံထားရကတရားစွဲဆိုခြင်းခံနေရတဲ့ကျောင်းသားပြည်သူတွေအတွက်ဝန်ထမ်းချင်းအထိမ့်မဲ့အနေနဲ့ပြုလုပ်ခဲ့တာဖြစ်ပါတယ်။အခုလိုပြုလုပ်ခဲ့မှုမှာကျောင်းသား20ကျော်ကလက်ပတ်အနှက်တွေဝင်ဆင်ပြီးဒဝဲမြို့တွေမှာချီတက်ခဲ့ကြပြီးဟောပြောမှုအချို့လည်းပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။